ဒါကြီးဒါကလိုသက်ခါတခါဒါကြီးခေါ်တော့မိဝဒယွာတာဟိဘလောဘီဖိုးယွာစန်ဒေလောတော့ဆက်တေလောလီဆောဒီအဆဘေးလီလောပလာဆတ်တုတစီအဆဘုတ်တဲဒူလေနူယလီမတဲဆတ်တုခိစီလူဝီဆောယွာတာဒုတိယောလဲတာလူရှိဘူးလဲမူခုတော့ဟိလောတာကလူသေးတဖာလီလောပလာစီဆဘုတ်တဲဒူလေနူနီတာဆဲကတော်တို့လည်းပါယွာတာခုသူကဝီထော်ဝဲတော့ဒီအစစ်တဲ့တဲလောယခေယပွားတဖတ်သူဟေလောဝရလီဒဘေလီဒဘေဤအော်ကွေဝဲတော့အကော်ဘူးဆဲတီတို့ကနေစော်လောမဆာတော့ဒူးလေဟဲဖွဲဘူးတော့ခါတို့မှလီဒဘေဤအမေလီလောဖလားပမေးမာလို့တော့ကနမူမှမဆာတော့ဥထဲတာလောပလီလောဖုတီတဖတ်လောတလာလောဘလီတိုနေပစာတာပတာတာဝဲလောလီလောဖလားတပေဘွာလဲအိုးအော့ထော်ဖလားတော့ဂလူလဲဆက်ထက်လဲပေါ်လဲတော့ခိုးတကစူဘူးပေါ်လဲမေတိုးလော်တာဘောက်ဝမှုအားအားဝော်လောဇဘာတဖအကေတော့ဖုတ်ပါပါဒီတဖအကေနေလောနမကတိုးတာလဲဝီကလော့ယူအားဂလူတာတော်တော်လိုလိုတော့ဖလားဖလားနေလောတဲမုတ်ရှေဆတ်တို့တဲမုတ်ရှေဆတ်တို့ခီယွာတပဒက္ခစာကဆာယွာတီလောတိတဖာဝီယွာဆွေရာဟေရင်ကလောဘူးနော်လောတောမရှိဆတ်တို့တဲယွာမာလိုတဟိပလောနောယူစွာဒာသေလေတင်ညာတော့ဒေါ်တာကြီးတော့တာတတိအတနေထောပူဩဒကြီးအော်ဩဒကြီးမေလေတတုကနာယွာကလူယွာတာမလိုခိုးတတဲဘာဥထောဒာတတဲဘာဘူလဲမေတာစီအထူးယုတ်အခေါ်ထီလီလီလင်းနော်လောဝေယမောဆတ်တို့တဲအစဘုံနွေးနေနေယွာမေတလောဖလားတော်တာကုတာဖလဲအခေပါဝီတော့မိမယွာတမားတာပါယွာဟေဘလောစောနောအစူတော့ဝစ်စတိုတော့ကမောတာတော့ကောယုဒဝေယရှင်တော့ကောပါဘလုံးကဟဲမဟောတော့ဝီရီမီယာတာကဆောယွာတာဆောနေလောလီမတဲမာကူလူကာယူဟာကစားခရစ်တာတောက်ဆောလူပိလီမတဲခစီလူကစားခရစ်တာတောက်ဆောကစားတာဝဲတာဥတာတော့တဟိပလောတော့ဝီရထင်ပါရောမီဖိုးတဖာကဟဲမဟာဝောတော့တော့ဟောက်ခုစုကတဲ့ခဲတဟိပလောတိဖာတော့ကစားတာဝဲကဟဲကီလောတော့အကတဲတကတဲနေဘူးဝဲလေနော်ယူအားတဟိပလောဘီဖိုးယူအားဆက်တဒေးဆန်ဒေးလောနေလောတော့လောဖလားဆတ်တို့တဲအဆဘုတစီတဲဒိုလီခီစီခီနေအကတဲလော်တကြီးတောက်ဖိုးတောက်မွန်ဝီနီတောက်ဖိုးလားလဲဟောက်ကိုစုကတဲ့ခဲတောက်ဖိုးတဖူးကြီးတောက်တာစာခရစ်စီဝရာယတိညာလန်တာဖိတာမာခုတခုပါကိုတကိုပါနခုမေကြီးနကိုမေကြီးယတအိုလဲနကမေတမီမီနီလောမေနခုမေကြီးတော့နကိုမေကြီးတော့နအိုတော့လဲလဲလဲတော့ယကဘောကွီနာလာယကောဘူးမေစန်ဒေလောတော့စက်တေလောယွာတာမာကွနေလောမစ်စဝိုက်စီဝရာအတ္တမဖလာတော့တဆုတမနာပါတော့ဘွားဥသေးယဥသေးစီဝဲသေးတပါမေလဲပါတော်ကိဟိခောကလူစီတော့ဟောကုတတုတခဲသေးတပါတော့ပါကဲတဖာတကဲပါနေဟုနော်ယွာပါလဲကစားခရစ်အတုဒါစီတပါလောတော့ဒါကစားတော့ကစားခရစ်နမေစီလောနသာလာယမေဘွားအထုတော်တော့ယဆုလောခောကိုအာလီတော့ယကနေပါတာဒီတမီမီအလော်တို့လည်းပါပွာလေးပပါယွာတော့ပွာလေးပပါတာတော့ပနကစားယွာပမယွာတာမသိတဖာတော့ပဟေစီဆက်ဘူးတော့တုံမဘူးမာတော်သိတဖာထော်ဘူးပဆိုးမော်လဲပလဲပလဲပွဲလီနေလောပါစာတော့တာစာတိအမဲပလော်တော့ OBC ဒီတို့သူကပွေထူလေးတာပွေစောကွေအလိမဲဦးလေးယာစန်ဒေးလောဆက်တဒေးလောနေလောဒီတို့ငါကထုတော့တော်နိဒုန်ကုဘတော်ရာနောအိုပီစီအတာမေရှာတုတုရေနေနေဘွေးနကုနတော့တော့တဝါလေးယာနိဒုန်ကတိတော်ဂေပါတော့ကတိပတာတော့ဖူးနမေတော့ကတိမဆာအမေသဆောစီဖဲတာပွာလဲယဲ့အော်တဖာယတုဟောတော့ယတုကေတော်ကေဟောမာတာနိတော့ဂဲလို့တုတပေါ်ရလို့ကေနတကွာကွာယဆက်တလေးထွက်ခေါ်တိတော့ယပဒုကလောတာလောတော့တသောစီယွာကလူထနေလောတော့ဘွားမင်းနာဟုတကာကတော့အော့ထော့သတ်ရတော့ယန်နူလောအော့တကောတာတော့ကောဟုတော့ကောဟုတော့တသောစီတော့ဘွားလေအမနဲတာနေ
di yaman ni ada do papa lo pasu pokok tu ni lo yua tama kua kua de si joji pipu yua seperti sandi lo ni lo yua tahib lo pipu mukoli sandi lo lilo prasa lu sinui sabu ye do mi kue ta le mediko ta kutu babu lo padu pa khete mu do hako ta ta ba ya ta pa amon ni lo do ame lo di lo se me menu le do who the blessy around do burin santwer satawet tiwada 1950 siwada le ta khutu babylon phatu the new order vatican control secret pasa siwale 25 years ago ne lo ti thobara la sisalan do front present do bule front area to sebu do taninya yi ta lor khai ke tho lu tho le tho pwa do o thobara ta hilo ta gli policy de ba le front hilo da final one ne lo no the new order willy ne lo 2015 september pla tot lo lo ta mi le le ta khu do ta khu da khu du ba bon lo la ba the new order september 22nd hello obama or 2015 september do 23 no ti do policy de ba hilo policy de ba la us no 2016 John 26 away 2016 November Obama ba ma wi de klu le election US order ni lo do ka ba ma wi da le UN dokkha de de pha le ka shin kwe ko ni lo 2017 ne pa le la to le US ba ro ka ba do ra khu ta phle ta ban no ni lo pa le ko bi yo do yu ko ban do kwa ti pa khu the ma lo ti wi ra ha ko ka bi a lo kle ti pa ti do ကစဲဖို့တာဟူတက်ဖလက်ဟောနေလို့ပါစာရောမစ္စရာစီတာဒီတော့အခုမရှိတဲ့ကြာတော့မာဝဒတာလော်ခက်လက်တနည်းစကောပါ2018ကမာလမရဲ့ US ဒေါ်လာတော့ကပတူရဗက်တီကန်တော့ကဖော်ခွေးတာစီးနေလို့2019 Universal International လောနေလို့တော့တာလော်တခါကြီးဘွာစိုက်ထိဘုဒ္ဓဘာဘွာဟူတင်ညာတာစီဝဒလည်းတာတူတဟုတ်ကမာတိကစားခရစ်မစ္စဝိုက်အတာထီမုခိုတာတူဖလိုတော့အတိဝဒာဒီတော့ black hole တော့ဥမင်လိုင်းကောင်း electric line တော့ကမာတိကစားခရစ်အော်နော်တဲရာလေးကရှဲသူမှုခုပေါ်မှုတော့ကစားခရစ်တဝိတာကလာတော့ normally normally တဝိတာကလာတော့လက်အလော်ခီဥထဲတဝိတာနာသိပါတော့ကိုလာမှုနာစုခုခောကိုလာနာစုအာအာဆက်ဖလိုတာကရဲ့တပုတဘာတော့တပုတဘာအခုနာသီဖာခဲလက်ထီကောခုနာသီတဖာခဲလက်တော့အမေရိကန်ခုနာကောခုကောနာသီဖာကလာအဖော့ကိုယော်လောရစုမောခဲလက်ဒေါ်ဒီပေါ်လစီအတော့ဒေါ်တာကပမာတာသီတဖာကကလေးဝဲနေလောဖုတ်ပါပါလင်ညာဟော်စီခီနိဖုတ်ဖရန်စစ်ခဲကြီးဟော်စီပလေးစီကလောမူဂောလီရောတာဆက်ကတော်တူဥစီကောပါဒေါ်ကောအကုပတုမူဂောလီအကူဒါဝိတာရော့ဖလာပွာဣစလူဘလာဘုသီတဖာကဲကူအနိလွေကရာသဲစီပါသာဆော်ရီတာပဲရနေပါဟုတော့သဲစီနေလောတော့အနိလွေကရာကိုလာတာပါနာတဲ့ပါတော့ဒီဗီဒီခွေးတွေပါတို့လောပဲတာဖလာဖလာတော်တော်တိဖာလဲလူတူနေလောတော့မာရတာဝိတာကလာတော့တာဝိတာနာတာတာပါမှုတော့လူထော်ဝဲတာနော်မာတိတာဝိတာနာစီဖာလောဟောခုတ်စူအခက်သားတိဖာလက်တာခိတနာပပမအမတော်တာတော့မူတဟေပါတာကပေါ်လာကေရတာသူတော့စာတိပါလော်ရှုလိုပဲဘေဝစီတဖာနေလို့တနိညာကြီးတာလဝဲ2015 September ဘူး CER တော့ခူတက်ဖလက်တာလဖဲနေလော်ဖလာဝတာတော့မဲလဲတဒုကနာပါဂလူခိုးတော့နေပေါ်တော့ဟောက်ခုခုဝဲနေလို့တော့ဘာနေပေါ်ဘူးတပါလူထော်ရတာစဘုကောဘူးတူလေအခေါ်လူခေါ်တော့ဘာခါလဲဆောတိတပါတော့ဖဲဖဲနေနေတကလော်ပြဲနေလို့တော့ဘာလဲတရိတ်ဆန်ခွေးတဲစီကောလဲနော်တဲဝီဝီစီကလောတော့ဖဲဖဲနဲ့လာကဲတော့တာသူဖဲနဲ့လဲစီကလောတော့ခူတက်ဘလက်စီအာနဘာဘူးလုံးဟုတ်ကိုစုကတဲ့တော့ကမအဲမာနာကမတီတော့ကဆာရအဖိုးလေးတစ်ဖက်လဲအတုံနေရွာကလူတာတာနာယေရှုဖက်နေလောတာစီဇိုတက်ဆိုဖူကောစတော်အီရီခေါ်စီလူီရိုမီစောပါနီရိုတမအဲမာနာမဖော်ဝရာတဆောပါတဆောရိုမီပပအီရီတက်ကရရဲ့တာမအဲမာနာမာတိဝီနဲ့တောက်ဖို့ဖိုးခရစ်ဖို့တပါစုစုပွဲ
တခရစ်ယာန်တအစိုးနေနေတော့တာမအမနာတို့တို့မူမူတော့ဖပဲနေနေဟာထောဇုခဒဇုခေါတိတတော်တော့ဇုခေါတိတတော်အစုကတဲအီဒီတဲ့ကရတဲ့စီတဲ့တော့ရေကရရစီရေဇုခေါတိတတော်ဇုခဒဟောခိုခီဇုအပဇက်ပွာလဲတလောပလုတ်တာရောမီပပါတာဘာတာမအမနာမတိဝဒကောအီတလီဝခလနေတော့တော့အီဒီရေကရတဲ့စီဟောထုံနွေယာခုစီခေါအီဒီတော့တကတော့ခရယာခုစီနေတော်ဘူးပပါဆောစီရွာပပါတိခုတော့ထီကောတပတ္တပသုမောနေခုတော့ထီကောတပတ္တပသုမောတမအမနာသီဝဒတဖာတော့ကောအီတလီဘူးတော့ရိုမီဖိုလန်ဟိုလန်ဒိမဆွစ်ဇာလန်နတလန်တော့ဂျာမနီတော့ကောယူရုပါထီကောတိတဖာတာလောအလောလူတိတဖာနေလောတော့လော်ဖလားဆက်သူစီနွီဆဘူယဲနေနေအမီကွက်တာလဲမဲ့ဒီကုန်တာခုသူဘာဘုံလောပါခဲတမခိုအတာသပါရမလို့ဒီဝိစီပါကွက်ပါလီလိုဖာအနိတကထိုခကရအပလက်လက်ထော့ပွဲတော့ဟောက်ကုဆုကတဲ့ခဲတရားဤပပါအလောခိတဲ့တော့ဟူသဲဖလက်တာတူတာတော့တစီခုတိစီအန်တာခုတူတာတော့အတော်2015 last September ဦးလက်ထော့ပွဲတော့ကဲထော့လို့တော့အော့ထော့ကတာတဟိကလူတော့ final one နေဟောက်ကုတော့ဘီဝီလီနေလောဒုတိယဖလဖလာတာဂီတာကလို့တခါပါတခါတာတုတာဟုကမာတိကစားခနဲ့လားတော့တာလဝဲပချော်လောကိုကဲစီအရန်တော့ဖဖဲနေအင်မိုက်နေဖလားတော်တာခဲလက်တော့ပမေကိုရတော့အတိညာလဲတာခုတုပါပုံလုံးတော့ဟောခုစိုးတဲ့ကမာမနာကမာတိအောတော့လဲတာဂီတာကလို့ပါအာမီတော့ဗာလဲဖော့အင်တာနိုင်းနေတပါခုကဖဖဲနေတော့ကနာတော့တင်ညာနာပဲလဲတာခုတုတော့ခိုင်ပလောပလောနေလားမာတာခွေးဆဘုတ်တူလို့ရဲ့စော်ပေါ်လူလင်းညာစစလူဒီတို့ကမယမနာကမတိဝဲဒေါခေကီမုခေကီဒီမုတော်သုယေရုရှလင်ပါခရဖိုလဆုဒါမစ်ဒါမစ်ကလဲနေတော့ကဆာခရိအတာကပေါ်သုကမောလောစော်တော်ရာစစလူစစလူပါမနုခိုနမယမယမနာရလဲကဆာဟုနမိမတာတကလဲယမေယေရှုလဲနမအဲရနေလောအဟုတ်နေနေတာတုတဟုကတဲ့တော်ကမတိကဆာခိဒေတာလောတော့တော့ကမယမနာကမတိတာကဆာယာပိုလီတဖာလေ CERN တော့ခုတက်ဖလက်တာလောတာခုတော့ပါပူလုံးဒေတော်ကတာခဲဖဖနေလောတော့လီလောဖလားတာလဖအိုဝဲထဲတာလောဘလီတဖာလောတာလောအလောဘလီဒိုနိပက္စာပတတာဝဲနေလောတော့မစ်ဆွိုင်းစီပါဝရာတောက်ဖိုးတဖာတော့ထီကောကထောဒါယွာဖိုးတဖာကတူထော်ဝရာတတဲ့ပပေါခွာအတပကဲဆာရမူနီဆောစီပါတော့ကမိထားလဲတူပါခောပါပါပါဖုတ်တော်မူကလိအစူမောတမအမနာဝါယူအဖုတ်တပါကတူပခွေတော့ပါဖော်ထက်စတက်ရိုမီခွတ်ထွဲ့ဗာလိဟာထော်ကဲပါခရီဖူးစီဖာလဲအကော်လဲကော်အမေရိကန်အမေစီကောတတူတာခုအလော်လေးအဝော်လေးအတမအမနာစီကောလောတော့တောက်ဖူးတဖာတော့အတတူလို့ယွာအတက်စော်လဲဒီဤတဖာဘာခတာဟိပလောတိတဖာကပလောနေအောင်ဆုစုကလေးတော့ကို့အိုဘိုးကြီးထီကောတပတ်တပတ်ဆုကမောတော့မအမနာယွာဖို့တဖာလောလေလဘာဆတ်တို့စီလူဤဆဘစီကနေဖေးဘာဆောစီတာဝိတသုပါလဲတုံနေယွာကလူထားဘာခတော့ယေရှုနေလောလီလောဖလားဆတ်တို့စီခီဆဘစီနေတာဆုတော်မောလောကတောဖိုးကောအမေရိကန်ကမာဟုတော့ကမာဟုဒါလီဟိုပယုံမူကောလီပပကတုတော်ပါလေအတုံးနေယောအတာမလို့တာဥတ္တပါခါတော့ယေရှုတဖာတော့ဆက်ထလာမဲလေပေါ်လန်နီဒိုလော်ရာအာဟောကောနေလောတော့ပါပရိုတက်စတက်ခွတ်ထဟတ်ထရိုမီတာဖူကဲကိပါခရစ်ပုတ်ပါခေတာမဆက်ထီကောတပဲတပလာသူတို့အကမာဆက်ဖုတ်ပပတဆုတနာတမီခောနေလောတော့ဘာမှုနီနခုတပါကပတာလာပါလောဘွာတကာခောအခုထောတာအောင်ယောအပွားဆောသူတဖာအဘုကွိဟူကလဲထီတို့ကကဒီတို့ကဟာမကွိပါလေအပလီယွာအဲယွာတော့တုံးနေတမလို့တဖပါလေအို့တော့တထုတာတော်သူတဖပါလေအို့တော့တကူပေးကုပသီတဖအလောသောဟန်နေတာပါလေတော့ပါလေအတာကုပါကုသေးသသေးတဖတော့ကဆဲဖို့လို့သတော့လူပွဲကွိတာသပါရဲ့တော့ဘွားပွဲတော့တဖတော့တောက်ဖို့သရတဖတာမနိပါဖက်လေတော့ဝသိတာသေးတာပါခက်လက်
Di to yua phoda pa la ta na yua na no pa li atoro ksa yua ta pa ka ba ta ma ya mana o do patakle ta na ba ta si ya si to pa do pemedi pa ya pa to ta pha to phei so mu du ba du ata no kho ta ku to ku ba u ti ta pa ta le si lo ta le phlo li so ki chu ta u pho ta ra ta ka so ta hi plo ti ta pa kana ta bu ba kana ta mu ba do ta kana ba du ne lo di lo se do ta so a ri ta dak so agi loti do set kwa ba sitte telo lo phra do le dak so i loti lia su do ma dak sa ke ta hi plo ha khu su ke ta phu ti ta pha ta ma ta lo re lo set ti do ka bo ba ke ano ka sa do ta phu ta pha ti pa me bwa mu nu phu le ame ka lu te ga da ga kho dak so si wa le ka pa te da phe ka lu te ga da ga dak so do e do te dot boggy and no casaba dot D. We, you are glued as siba to let up on my let up at all that is well. Doc Sakli Sida, wa gomu or su, wa co, wana, otapa, dakatuga, the mitamu, tautale, ogo, papa, wana, gla, you are papa, who tell you about usigo, doc a taikan, sigon law, doc sacre, deloveda, sacre, deloveda, play a body do, kabat.Deva Tasadi Tiladini, Yakilo, Tu Tasadi, Mitami Baro, Yuami, Sagra Bale, Me Koki Baro, Deep Sea. Dido, a sea. Jacqui Jago, the three. She said the three Baro, Jacqui Jago, Tuguazito, Dop, two Siseta, the Ba or Rido, Shevasu, Kubu, Dota Kamai, Manakamati Balo. Dosa Pila, Tuguaragasa, Cray.Me bayu tabu sopa, kasakari tasidwa, me nasidalia. Koblo le tinya li de, no, kasare, sagro bale, bahilo dale, tusunya, no, tabu taponolo. Dao po de pa, le plezid pa, takitana sagto, pale hutinya, yuana, hutinya nape, yuaglutta, the settlement, nebao, nebaoera, dot pa, ki bubutale, kaseklo, gladi palo, wati nape, yuaglutta, tasodi.တထောပါဒနာကေစက်တော်အခါနဲ့လေခိုးကစားခရိတူလိုရဝစီလောပါစတော်ကစားခရိအတဟိဘလောတိတော့ပကဲနာပဲရွာကလူထာအမေတသောသီအတုရောတော့ပခေလောပတတသောသီရွာဘောမှုဝကစားရွာလိုဘပတတိနေစကောကောရတယ်လောတော့မစ်ဆူအစ်စီတူရဲ့လေဟောက်ကိုစုပ်တဲ့မူနီအော်အော်တော့ခဲဘာလဲအပေါ်ရွာခီးတဖာဒေါ်တာတူတူတာဒူဒီတာဆောစီရှောတူကလုတ်ပါတာတူတူတာဒူတာလဲအဝဲအကလဲတာတင်ညာယောအနွန်နွန်လောဒေါ်ကပသီနာပယ်လီဆောတိအဖလာဒေါ်တပသီနာပယ်လီဆောတိဖောခိုထုနေပစာတာဝဲတာမူဘောပါဘာမှုနူနိဖိုးအာကာဆက်တခခေါ်ထောတာတာကပေါ်ယောအကလူတွာယောအကလူဘာမှုနူနိအတောက်ဖို့ကလာယောအစုံမောလောဖလားတော်ဩတနာကေတဆော့လောအတာလဲယောမေညာရောတောထောတာတရခေါပလိုတာတဲလောကလဲလောတာတဲပါတပေါ်ရလို့အတတဖာယောအစုံမောလဲအတုကဘောတော်ဟောက်ကိုဘုန်းနေနဲ့အတခိဝဲတောထိဝဲတာလဲအလောပလီတာလဲအကမပလီဝဲဟိုကတုခောပခခောလဲကတောဆဲကရောမေလဲယောအတမန္တိအဝတိစုံမောအတမူလာဝဲအခုနေနိကထောတာယောအတမလောတော့စီဝဲပိုလဲယောအတမဘူးဝီနီလီတနာကေတော့ပတသိညာယောတာဆောစီနေအပမနုခိုလေတော့တမေလေပန်းမှုတို့အာကပါတဲ့အဲ့လောအော်လောတာဟိပလောဤတရာစီတဖာခဟိပလောတောက်ဖို့ဖို့တဖာကနာခုဘွားတဖာနေတကေတနောတာဟိပလောတနာကေဘွားအာကပါအော်လဲတာကလောကလောတော့တောက်ဖို့တရာစီတဖာဘွားအာကကပတုအော်တဖာအတတ်တူတာဒီဘွားဘွားဖာရီရှယ်လေပလေတဖာအဝဲတိအစုကမော CSC ဝဲတာလဲတက်ဆော်ဤဟဲလေမူဂောလီလောအော်တော့ပတ္တဆာတော့အခီးတဖာတော့အဲဘာမာတတဲ့ဘခီးနေလောတိတို့ကနေပါရတာဖတ်လဲတော့ကမာအမနာပတ်ဖတ်လဲအကော့ဘသူပုပ္ပတိညာတက်ဆော်ဤနေလောတော့ဝိရိရှာယာဝိယရမယာဝိနခိမယာတော့ဝိတန်နေလာဝိဖာတုတဖာအာကယွာကော့တော့တော့တဲတာတပူပါတော့တဲတာတသေးပါယမိဘွားဖော်ဘူးရဖို့ယမိဘွားတတဘူးပတ်စာယွာကော့တော့ယွာကလူအမေတာသောစီအစုကမောကော့ဘသူတို့ကယွာကလူတာဟိပလော့တိတပါလောဒီဝီဖတ်တို့တပါအတူဝီယမောဝီအိုရှေဝီဆော်ယူနာ
Lithotomy, we put it by Aga, you are caught or what the a corti or what the corti, wa corti, dog qua, wobu, wobi, wopi, doma de la secato, you are caught or what the left, wa, shamari, dog winning, we nina weed, corti, coco, le tigole oato, the solus of art, parmenia, dog balahi, cobatu, the miko, we patu the patu, dog the garcoli, you are glue, and meta sozi, the hip lozi fellow.ที่เดิมเดียสะดุลุยสะบุมุ่ยนี่ตราพระดุสะบลุจะตาและอะเวนี่จะดุลีจะคืนนี่จะเคยยะเปิดขั้นตันนาลีมุ่ยเลยอยู่อาบลุตีเลยอยู่อาโวสะบลุเกิดเกิดซื้อวิจิตรนี่ต่อเป้าขบาคู่เดียวต่อเต้าผู้ผู้ตบาตรอปัสสาวะผู้ตบาดาวีเต้าผู้ผู้ตบาตัสสาวิตาฮีแต่ยันนาเปแทนิวละตุมาบุเลยอโวเล็กเล็กเกตเกตตอนนี่ดาวดาวอ๋อดูเลเลเชซือกบอตะนีกบอตะนีดอดาวผู้ผู้ตบาดอตะบาทุกฝ่านี่อวะเมเลสะกะดอบายัวกะก่อเกยอ๋อดูเลวิยุทธะเนี่ยปะข้อบาดอปะพอเซอสุดอปะมุโทสอปอลุไวชิลาโพปะปิยามีผู้อดุกลาอวะสิเตเตลอยูดาโกดอโรเมกลอฮิบรีกลอดอปะเฮนิงกอดูหรือปะดอดอกิกบอตะซุนเนาะปะตะไปเมเล Mission do where do she all the part of me, Malay, you are cotto, you are cassat, you are glue, you are taxo, don't matter the valle, you are tap for the power law. Top valet do where do she mission, missionary, the bar, the gaho, you are two, you are luba, dinis go, go at any law. Pay bamun in the pool, women miss away, dao polar, a gazi to bar, dao the thing yaba, baba. Dao da do da ho, hope papa, you are cool nazi to bar, the bar de da do da ho.โคบาตบาเตลิโลพลากิบาดอตบาเตมิสัยตากวดิตภาวะฮอกโคยิจาฮุตบอโตละบาดอบาคริโวตาพุตภากะมาสะปุละมุขอทีนีมิสันทีนีอัมบาลอฮอกโคยิบาคารอมูลอเอรอสิโลตาเลนอมารีเนลอบาคารอสิคลาสิกอลาดอปะบากะคุยากิฮอกโคลอดอปะเวปานมุนิโพตราพัดดุดกาดอโตโลอุบุนิตามาลูดอปาเลอะเตลิเตเลดอตีตากระโดดตีลิซอซีจะแฮนนี่เวดาเลอักษาดาวเวอติปัสสิวราตันนะตันนามิสวัยตากวดิภาวะมิสวัยตากวดิภาณีเมตยุราอายุตีเนลอเมเลมิสวัยตากวดิภาณีตาตุลุตุลุบามุนิโพดอตัสุตานาคริลุลาติยัวลุลาติภาลุปอดพอเวตินิบาโคลอดทอดาวดาเนลอดอดาวโพโคนาดานอดาวโพบูสิเสบูดามุตุมาบุมาตอติภาดอDuni ba to kadu ta masedir faro ta opli opla ta to dulua ami to miswai ta kuatir faro. Tole lilo plasir faro miswai ta kuatir faro sidi telo tolu tolu to tolu lu plabla tabu ba mele apli dani lo. Lo plasaru si asabute dule nui. Asegado tu ule ba yua ta kudu ta kisoro kalu tega dega kau ta kisoro ta wui ta kli le ba mele mugoli wo asegado tu ule ba mugoli madali kli ni lo.You are Luba Baku, the Pata Dabuko, at the Catulate, Taki Koki, you are Gluta, you are the Sota Hiplonola. Miss Waita Hiblo, this on Nua Munito, Pacana Migi, Patacanama Migi, Pale, Dube, Tasasi Migi, Pale, Dube, Tasasi, the Family, the Pale at Toda Migi, Pale at the Toda Bamigi, Le Haku Suda Kay, Tamaza did up by Hiplo, you are Tasano Sector Kailo, Casaya Luba Tasadi, no, no, oh, Adelo.Honene, we share Lucia, a subukisigini, the Sayasira, Quato, two year old or two, little donkey cocky, two, the Hoko, the Claro, Yamikasaro, the Agaduva.